Salibi, Nasanet Napi. Nasanet Napi, Surojano, Tipaku, a song who allowed to lime. Don't be easy to lime. Sandani, don't be, or chow people, no? Hello, Nasanet Napi, you know, chow near Bongi, Nasanet, shippy piyama. Hello, Nasanet, shippy piyama, the law, my money, Nasa chow be pinna, Nasanet, shippy toad, like, or Dima Saturday among our goose, or Tipa, San Napi, general, no? ไอ้တော့ဒီဘက်ကစံနှစ်ပေးကြမှာပေါ့။အဲ့တော့စတရိတ်ဖူးတင်ဆိုတာကဒီတောက်လျှောက်ဘာပါအားမယ်ဆိုတော့ဖင်းပါအားမယ်ပေါ့နော်။โอเคအားသေးတော့ကြည့်ထည့်အောင်။အဲ့တော့အိမ်မှာမှာကျွန်တော်တို့ဒီ long just ဖင်းပေါ့။ Sandalu Sandalu in Abanabide, Salibi, no. Now Gajaratu, a candy Sandalu Sandaga, Tibaga, Tombi, Tibaga, Tombi. A Nagushi, Mimiara, you are a baby body to do as well, Tombi, Betayame. No, Ujuiwara Tao Juiware, candy liver tail idea. Obi, being general Tayama, being a whip, no, at all, being a whip, straight foot tema, who pinned upon the dilu. Tima call and nine sheet, a call and dine who. ကော်လန်တိုင်းကဘယ်လောက်လဲဆိုတော့14လက်မှာပလေကော်လန်ကော်လန်တိုင်းကိုဘယ်သူကထမ်းမယ်ဘင်းကထမ်းမယ်ဒီမှာတော့ကျွန်တော်တို့တာဖူတင်ပြရှိတယ်ပေါ့အေးကြတာကတော့အဲ့ကော်လန်တိုင်းထပ်ဘင်းကတော့ကြီးမှရမှာဘယ်လောက်ကြီးမယ်ဆိုတော့ကျွန်တော်ဖောင်ဝက်ရိုက်ရပါလို့ကအစဉ်ပြေအောင်လို့ဟိုလောက်စီပေါ့တစ်ဖက်ကို2လက်မှစီအဆုံးထွက်လိုက်ပေါ့16လက်မှာပေါ့ဘင်းတူကတော့ကိုအစဉ်ပြေတဲ့ဓာတ်တ
ตัวเซ่ชาวโลกจะมาแม่นเลยเด้อไอ้แท้ช็อตแม่นลงยาเลยだแม้ตัวแม่นโนเนาะเซ่ช็อตปีนจะเราสตริปปิ้งออกแท้แล้วตัวโมเมนต์นี่ชื่อยาดิออโต้ดรอปซิถ้าดิโอเคล่ะไม่โอเคล่ะไปจิสตาร์เอลูเลยบ่สตาร์เอลก็อะไรจนเราตามมิลิมิตรบ่ตะกวินแม้แท้แม้สตาร์กวินตะกวินแท้ตัวตูเลสเนาะถ้าสตาร์กวินตะกวินแท้ได้ตูเลสตัวชื่อยาดิโลเป็ดเอาไอ้บ่าดิแกทาวน์นี่แหละตันตันอ่ะ 2 ลัสตัวชื่อยาดิโลเป็ดเอาไอ้บ่าดิแกทาวน์นี่แหละตันตันอ่ะ2ลัสอย่าเลยอาจารย์มุจินเราอ่ะ2ลัสเนี่ยตัวไรดา2ลัสเนี่ยตัวไรยาละได้อภิวจีเอานักละอัศวินมาเส้นทางเนี่ยไม่อยู่เนี่ยสตาร์เอลก็เราจะเล่าจีได้เพียงว่าเอมิลี่ไม่ต้องเนี่ยตามมิลี่ในตรงนั้นต้องเท่าไปละคนนี่ชื่อไอ้ที่อาศัยตรงอยู่ว่ามาแล้วนั่นละมาแล้วสตาร์เอลสเปซนั่นละมาส่วนอธิบดีเราไม่ใช่อาจารย์มุจินเราว่าสตาร์ควินกูนักควินปูจีไล่บ่แล้วเราเล่
season so in general da long angle ne pilu ya er strip bin ma pi ya me star at 10 mm na kwin bu me lela ma spacing hobi er tou me tan chang ma tou me tan chang lo jano 22 ri ba yin shao tou ne ya na me tan jet ma so lo jano 25 k song ne tou lai de 6 chang thwat la de footing select ga do tuma 12 lama du na okay de shot lo ya au ma 10 lama ma ya er 12 lama du we tha lai me main ba o 16 mili 4 chang distribution ma ga do 12 be tou lai ba 12 16 mm lela ma spacing 12 mm 9 lama so okay ya bi er ai ya la de recess ko jano lo aku tibi pyo ya me so yin no tha myu bo တူရက်စတီးရ main street ပေါ့เนาะအဲ့တော့ main street ကိုကျွန်တော်တို့အခုရလာတယ်
16mm တူကြတော့ space နဲ့ပေးမယ်လေးလမ်းမှာအဲ main stage ပြီးရင်ကျွန်တော်တို့ရလာတာ opacity ရှိတဲ့ distribution study ပေါ့နော်အဲ့ distribution study ကတော့ကျွန်တော်တို့ဘလောက်မီလီနဲ့ပေးမယ်ဆိုတော့ 12mm software ရတာ9လက်မှာဒါပေမဲ့ကျွန်တော်တို့လုပ်ငန်းခွင်ထဲမှာတော့6လက်မှာပဲပြီးလဲပေါ့နော် sorry 9လက်မှာလုပ်ပြန်6လက်မှာပဲပြီးမယ်โอเคအဲ့တော့ကျွန်တော်ဒီနားမှာ star app တွေပါလာအောင်ပါပေါ့နော်အဲ့ဒီနားမှာ star app ပေါ့ star app ကတော့ကျွန်တော်တို့ကနှစ်ကွင်းပူရမှာပေါ့နှစ်ကွင်းပူရမှာဆိုတော့ဒါက2ဆက်ပေါ့ဘယ်လောက်မီလီမီတာလဲဆိုတော့10မီလီမီတာပေါ့10မီလီမီတာ star app ပေါ့တန်ချောင်းကတော့ကျွန်တော်တို့ဘယ်လောက်မီလီသုံးမယ်ဆိုတော့16မီလီမီတာပေါ့66ပေါ့တကယ်လို့တန်အမဆန့်ဆိုဒီလိုပြီးရရတာပေါ့နော်ဒီမှာတလက်မလောက်ခြံပြီးတော့ဒီနားလောက်มาပေါ့နော်ဆိုပြီးရရတယ်ပေါ့အဲ့တော့အခုက16ဒီဆိုဆန့်ဆန့်มาပေါ့တိတ်ထားပါတော့မဆန့်တဲ့ပုံစံပဲပြီးလိုက်မယ်ဒီ star n နဲ့ဒီ slash d တွေเนี่ยထိနေရမယ်ဆန့်ခဲ့ရင်တော့တလီရတဲ့ပြီးလိုက်ရတယ်ဒါတော့တွက်ကြည့်လိုက်ပေါ့နော်ကျွန်တော်မတွက်ချင်တော့ဘူးပြီးတော့ဒီမှာ complete လောင်းလိုက်ဘင်းစတီးတွေဒီဆက်လက်ထဲကိုမြုပ်နေရမယ်ဘင်းကတက်တက်ဆက်လက်တက်တက်ဖြစ်နေလို့မရဘူးအဲ့တော့ဒီမှာတော့ဒါဘယ်နှလက်မှအကျဲထားရလဲဆိုတော့16လက်မှပေါ့2ရဲ့2ကတော့36လက်မှပေါ့အဲ့တော့2ရဲ့2ကို36လက်မှတဲ့ short ပြီးစဉ်းစားရင်တော့ရနိုင်တယ်ဒါပေမဲ့ဘာတော့ဖြစ်သွားမလဲဆိုတော့ကျွန်တော်တို့စတီးတွေနည်းနည်းပို့ပြီးတော့ထည့်ရမယ်တဘောရှိတယ်ပေါ့နော်အဲ့တော့ဒီပုံစံလေးပေါ့အဲ့ဒီမှာတော့ဒါဘယ်နှပေးလဲဆိုတော့12ပေးပေါ့ဒီဘက်ချမ်းကိုဆွဲပြရပေါ့နော်12ပေးပေါ့အဲ့ဒါဆိုရင်အဲဒါဆိုရင်ကျွန်တော်တို့ဒါ street footing အဆင်ပြေတယ်เนาะအဲ့တော့ swing bearing capacity နဲဝါလို့ပေါ့เนาะနဲဝါလို့အဲ့လိုတွက်လိုက်တာအဲ့ဆိုရင်ကျွန်တော်တို့ဒီ auto cut ထဲမှာဟော copy ယူပြီးတော့ပြန်ဆွဲကြည့်ရတော့ပေါ့เนาะအာဆွဲလိုက်တော့ตะกูဖြားมาတော့အများကြီးပဲအဲ့အဲ့လေးလုံးရဲ့ဒီတက်ရောက်တဲ့လုတ်တံမှုတွေကမသိမရင်းလေးတွေမှုလို့ကျွန်တော်ကအဲ့ဒါအကြီးဆုံးကောင်းပဲတွက်လိုက်တာအရင် different မှာဖြစ်နေလို့เนาะအရင် different ဖြစ်နေရင်တော့သလုံးချင်းစီတွက်မှာပေါ့အခုကအလုတ်ရှုပ်အဲ့တော့ line 1နဲ့ line 4 ठी ကအဖြေတူတူပဲထွက်မယ်အဲ့ဆိုသူ့ကိုပေးရမယ့်ပုံစံကဒီလို90 9ပြီဘလို့ကဆက်နေပြီဘလို့ပုံစံ sorry 28ပြီဆက်နေပြီမှာပါတော့အဲ့ဒါကိုကျွန်တော်တို့ဒီအဲ့ဒါဒီရနေပြီးတော့6ပြီးဒါလို့တော့မယ်ဟိုအန်ဒါဘင်းအကျေအား18လက်မှာပေါ့နော်18လက်မှာဆိုတော့9လောက်တော့အော့ဆက်ပြလိုက်ဘဘကိုဒီဘကိုအလျားကောင်မလို့တော့ဘူးရပါပြီ